ဘုရားပြည်နယ်ဘက်မှာလေ့ကျင့်ရေးပေါ်စားတိုက်ခိုက်ရေးလေရင်တစဉ်ဆက်ချုပ်ရမှုကြောင့်ပြတ်ကျခဲ့တာရှိတယ်။လေရင်မှုနဲ့တွဲဘက်လေရင်မှုနဲ့ကျွန်တော်တို့ဆက်သွယ်မှုရရှိပြီးဖြစ်ပါတယ်။ကရားပြည်နယ်မှာတိုက်လေရင်တစဉ်နိုဝင်ဘာ17ရက်နေ့ညနေပိုင်းကပြတ်ကျသွားတယ်လို့သိရပါတယ်။တိုက်လေရင်ပြတ်ကျတာနဲ့ပတ်သက်ပြီးတော့ဗိုလ်ချုပ်စော်မင်းထွန်းကတော့တိုက်လေရင်ဟာဆက်ချုပ်ရင်းပြီးပြတ်ကျတာလို့ပြောပါတယ်။ဒါပေမဲ့ KNDF အစိုးရကတော့တိုက်လေရင်ဟာပြတ်ချခံရတယ်လို့ပြောပါတယ်။ KNDF ကတော့တိုက်လေရင်ဟာပြတ်ချနိုင်ခဲ့ပြီးလေရင်မှုနှုတ်ဦးလွတ်မြောက်သွားကြောင်းသတင်းထုတ်ပြန်ထားပါတယ်။ဒါပေမဲ့ဗိုလ်ချုပ်စော်မင်းထွန်းကတော့ဆက်ချုပ်ရင်းချင်းကြောင့်ပြတ်ကျသွားတယ်လို့တုံ့ပြန်ပြောပါတယ်။ဒီနေ့ညနေပိုင်းမှာကရားပြည်နယ်ဘက်မှာလေးကျင့်ရင်အပေါ့စာတိုက်ခိုက်ရေးလေးရင်တစဉ်ဆက်ချုပ်ရင်းမှုကြောင့်ပြတ်ကျခဲ့တာရှိပါတယ်။နောက်ပြီးတော့လေးရင်မှုနဲ့တွဲဖက်လေးရင်မှုကိုကျွန်တော်တို့အဆက်အသွယ်ရရှိပါပြီလို့ပြောပါတယ်။ဗန်ကောမြို့နယ်အား300မှာတော် PDF တပ်တွေကမင်းညနေပိုင်းကစတင်ပြီးတော့ဝင်ရောက်တိုက်ခိုက်ပြီးယနေ့ညနေပိုင်းမှာပြန်ဆုတ်သွားတယ်လို့ဗိုလ်ချုပ်စော်မင်းထွန်းကပြောပါတယ်။ဒါအပြင်သက်ရှိအချိန်မှာ right core တိုက်ပွဲမှာဗလင်းအောင်ကြဆုံးခဲ့လေဖန်စီခင်ရလေဒါနဲ့ပတ်သက်ပြီးတော့ထုတ်ဖော်ပြောခြင်းမရှိပါဘူး။ကရားပြည်နယ်ဒီမော့ဆုံမြို့နယ်ရှိနမ်းမဲခုံမြို့မှာရှိတဲ့တက်စခန်းတွေပါဝင်မိုးပြင်းမြို့နယ်နဲ့ right core မြို့နယ်တွင်ရှိတက်စခန်းတွေကိုတိုက်ခိုက်ခဲ့ရာလက်ရှိအချိန်ထိတိုက်ပွဲပြင်းထန်နေပါတယ်။ဒီလိုရင်ပြကြတာနဲ့ပတ်သက်ပြီးတော့ KNDF ကတော့အခုလိုမျိုးပြောပါတယ်ဒီတိုက်လေရင်ကပြစ်ချခဲ့တာပါကျွန်တော်တို့မှာမှတ်တမ်းတွေရှိပါတယ်ဒါဟာပြစ်ကြတာမဟုတ်ပါဘူးဒီမှတ်တမ်းတွေအရာပြောပြတာကဆိုပြီး KNDF ကဆိုပါတယ်လက်ရှိအချိန်မှာတိုက်လေရင်ကပြစ်ချခံရတာလားပြစ်ကြတာလားဆိုတာသေချာမသိရပါဘူးအဲ့တိုက်လေရင်ဟာအပေါ့စား Jet Fighter တစ်စီးဖြစ်တယ်လို့ပြောပါတယ်ဒီမော့ဆိုလိုက်ကောနေစမှာ KR ဖြူတက်စခန်းကို KNDF တွေကတိုက်ခိုက်ပြီးမှလေရင်နဲ့လာပြတဲ့အတွက် KNDF တွေက 0.5 နဲ့တံပြန်ပြစ်ခတ်တယ်လို့ဆိုပါတယ်။အဲ့ဒီမှာလေရင်ကိုထိပြီးတော့မိကိုတွေဦးလိုက်လာပြီးဖရိုဆိုမျိုးနဲ့မှာပြစ်ချခဲ့တာလို့တော့ KNDF ကပြောပါတယ်။လေရင်မှုတွေကတော့လက်ရှိချိန်မှာလွမြောက်နေသေးပြီးတော့လေရင်မှုတွေကိုတော့နှစ်ဖက်လုံးကအပြင်းထန်လိုက်ရှာနေတယ်လို့သိရပါတယ်။လေရင်ကလည်းဗမာပြစ်ချနေလဲဆိုတာလိုက်ရှာနေစေဖြစ်ပြီးလေရင်မှုတွေရဲ့လေထီးနဲ့အသုံးဆောင်ပစ္စည်းတွေကိုပဲတွေ့ထားတယ်လို့ပြောပါတယ်။မြန်မာပြည်မြောက်ပိုင်းနဲ့ဂါဇာမှာလည်းအပြစ်ရကြဖို့ကုလသမဂ္ဂကဗန်ကြားလိုက်ပါလေ။လူမျိုးစုလက်နက်ကိုင်ဖွဲ့တွေကမြန်မာစစ်တပ်ကိုနှစ်ပတ်ကြာထိုးစစ်ဆင်နေတဲ့မြန်မာပြည်မြောက်ပိုင်းမှာအမြန်ဆုံးအပြစ်ခတ်ရဆဲဖို့ကုလသမဂ္ဂကပန်ကြားပါလေရှမ်းပြည်နယ်မှာစစ်ကြောင်းအနေရဆုံခွာထွက်ပြေးရသူ9000နီးပါးကိုကူညီတွေပေးဖို့အတွက်စစ်ကိုရထားဖို့အရေးကြီးတယ်ဆိုပြီးကုလသမဂ္ဂကပြောပါလေနေဆက်တည်ငြိမ်ရေးအတွက်အဖွဲ့အားလုံးအပြည့်အချာဖို့တရုတ်နိုင်ငံဂျာယီဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဝမ်ဝမ်ဘင်းကတောင်းဆိုထားပါလေမြန်မာပြည်မြောက်ပိုင်းပဋိပက္ခတွေအတွက်အင်မတန်စိုးရိမ်ပါလေဒါကြောင့်အမြန်ပြည့်ရပြီးတရုတ်မြန်မာနယ်စပ်လုံခြုံရေးကိုဖန်တီးပေးဖို့အားလုံးကိုတောင်းဆိုပါလေလို့ဝမ်ဝမ်ဘင်းကပြောပါလေလက်ရှိအချိန်မှာမြန်မာနိုင်ငံရဲ့အခြေအနေဟာအန္တရာယ်ရှိတယ်ဆိုပြီးတော့မင်းလေးကပြုလုပ်ခဲ့တဲ့ကာလွန်စည်းဝေးမှာယာယီသမ္မတဦးမြင့်စွေကပြောပါလေဒါအပြင်ကုလသမဂ္ဂကဂါဇာမှာလည်းအပြစ်ခံရဆဲဖို့ဆိုပြီးတော့ပန်ကြားပါတယ်။အစ္စရေးကလူတွေကိုမြောက်ဘက်ကနေတောင်ဘက်ကိုရွှေ့ဖို့ပြောပေမဲ့ဂါဇာတောင်ပိုင်းမှာလည်းဘယ်နေရာမှမလုံခြုံတော့ဘူးလို့ကုလသမဂ္ဂကူညီပေးရေးအဖွဲ့တွေကတတိပေးနေပါတယ်။ကုလသမဂ္ဂရဲ့ပါလက်စတိုင်းဒုက္ခသည်ဆိုင်ရာအေဂျင်စီ UNRWA အကြီးအကဲကလက်ရှိအချိန်မှာ UNRWA ဝန်ထမ်းပေါင်း100ကျော်သေဆုံးနေပြီလို့ပြောပါတယ်။အဓိကတိမ့်နဲ့ချီတဲ့ဒုက္ခတွေတွေကြားမှာကုသရောဂါတွေပြန့်နှံ့တဲ့အတွက်ထူးဆိုရင်ကြောင့်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကပြောပါတယ်ကုလသမဂ္ဂလူမှုကွန်ရက်ရုံးကပြောခွင့်ရပုဂ္ဂိုလ်ကတော့ကမ္ဘာပေါ်မှာငရဲစုရတာရှိခဲ့ရင်အဲ့ဒါဂါဇာမြောက်ပိုင်းပဲလို့ပြောပါတယ်အဲ့ဒီမှာကျန်နေတဲ့လူတွေဟာပေချင်းစင်ရင်ချင်းစိတ်ပြတ်အာကုန်ချင်းအခြေပြတ်ချင်းဆိုတဲ့အမှောင်တိုင်းထဲမှာသာနေရတယ်လို့ပြောပါတယ်ဒါအပြင်မြန်မာနိုင်ငံမှာလည်းနေဆက်ဒေသတွေမှာတိုက်ပွဲတွေဖြစ်နေတဲ့အတွက်နေဆက်ဒေသကပြည်သူတွေအတွက်စိုးရိမ်မိတယ်လို့ကုလသမဂ္ဂအထွေထွေတွင်းမှုချုပ်အန်တိုနီယိုဂူတာရက်စ်ကပြောပါတယ်။ဒါကြောင့်အမြန်ဆုံးနှစ်ဖက်လုံးကဖွဲ့စည်းတဲ့အနေနဲ့စစ်ပွဲကိုရပ်တန့်ဖို့လိုမယ်လို့ဂူတာရက်စ်ကပြောသွားပါတယ်။
ကာဇာစေးဝင်ကြီးတိုက်ခိုက်ခံရလို့လူထောင်ကြီးထွက်ပြေးနေတယ်လို့သိရပါတယ်။ကာဇာကအကြီးဆုံးစေးဝင်ကြီးဖြစ်တဲ့ရှီဖာစေးဝင်နေတဲ့တာဖွာမီရဌာနဆောင်ကိုတောင်းချန်တဲ့ကအစ္စရေးဒုံးကြီးထိမှန်ပြီးနောက်မှာစေးဝင်မှာခိုလုံနေတဲ့ပါလက်စတိုင်းထောင်ပေါင်းများစွာထွက်ပြေးခဲ့ပါလေ။ဆိုရှယ်မီဒီယာမှာတင်ထားတဲ့ရုပ်သံတွေနဲ့သတင်းဌာနတွေကစီစစ်ထားတဲ့ဗီဒီယိုတွေမှာပြင်ပလူနာဌာနအပြင်ဘက်မှာဖျို့ဖျဲဖြစ်နေတဲ့မြင်ကွင်းတွေကိုတွေ့ရပါတယ်။ဟာမတ်စ်ထိန်းချုပ်ထားတဲ့ဂါဇာကျမ်းမာရေးဝန်ကြီးဌာနရဲ့ပြောဆိုချက်အရအဲ့ဒီစေုံမှာလူတောင်းနဲ့ချီခိုလုံနေတယ်ဆိုပါတယ်။အစ္စရေးဘက်ကတော့ဟာမတ်စ်တွေကစေုံတွေကိုအကာအကွယ်ယူပုံအောင်နေတယ်လို့ဆွဆွဲပြီးရှီဖာစေုံအောက်မှာဟာမတ်စ်ရဲ့ကုကင်မှုစင်တာရှိတယ်လို့ပြောပါတယ်။ဒါကိုဟာမတ်စ်နဲ့စေုံဝန်ထမ်းတွေကညှင်းဆို့ထားပါတယ်။တချိန်တည်းမှာပဲဂါဇာမှာအစ္စရေးဘက်ကအုံပြနေတဲ့ပြင်းထန်တဲ့ဖောက်ခွဲရေးလက်နက်တွေကိုစုံစမ်းစစ်ဆေးဖို့ကုလသမဂ္ဂလူ့ခွင့်ရေးအကြီးအကဲကတောက်ချနေမှာတောင်းဆိုပါတယ်။ဒီဖြန့်အားမြင့်လက်နက်တွေကြောင့်ပိတ်ဆို့ခံထားတဲ့ဂါဇာမှာအရက်သားလက်နက်ကင်ခွဲခြားမှုမရှိဘဲထိခိုက်စေတယ်လို့ဆိုပါတယ်။အစ္စရေးစစ်တပ်ရဲ့စစ်စင်ရေးကြောင့်ဂါဇာမှာပါလက်စတိုင်းသေဆုံးသူဦးရေကအမျိုးသမီးနဲ့ကလေးငယ်အများစုပါဝင်လူတထောင်ကျော်သွားပြီလို့ဟာမတ်စ်လက်အောက်ခံဂါဇာကျမ်းမာရေးဝန်ကြီးဌာနကပြောပါတယ်။ဟာမတ်စ်ရဲ့အရင်လာကကနဦးတိုက်ခတ်မှုကြောင့်အစ္စရေးဘက်ကရဲတော်အများစုပါဝင်လူ1400ကျော်သေဆုံးခဲ့ပါတယ်။တပြိုင်တည်းမှာပဲတောက်ကြနေပါဂျနီဗာမြို့ကကုလသမဂ္ဂဆိုင်ရာပါလက်စတိုင်းသံအမတ်ကြီးကဂါဇာကမ်းမြောင်မှာအစ္စရေးရဲ့ကျူးလွန်မှုတွေကိုယူကရိန်းရေးမှာရုရှားရဲ့နိုင်ငံကဥပဒေချိုးဖောက်မှုတွေနဲ့နှိုင်းယှဉ်ပြီးအနောက်နိုင်ငံတွေရဲ့မတူညီတဲ့ယက်တီချက်ကိုဝေဖန်ပြစ်တင်လိုက်ပါတယ်။ယူကရိန်းမှာခဏတာရင်းနှီးလျှက်စစ်တပ်ပြတ်တောက်သွားတော့ကရုရှားဘက်ကအရသာခြေခံအစောင်းတွေကိုတိုက်ခိုက်တာအတွက်ဥရောပသမဂ္ဂအကြီးအကဲကစစ်ရာဇဝမှုမြောက်တယ်လို့ထွက်ပြောခဲ့တာကိုဥပမာပေးပြီးဂါဇာကိုပိတ်ဆို့ဖြတ်တောက်နေတာနဲ့အော်တိုဘာ7ရက်နေ့ကလေးကလျှက်စစ်မီးပြတ်တောက်ပြီးအရသာတွေထိခိုက်နေတာနဲ့ပတ်သက်လို့တော့ဥရောပသမဂ္ဂခေါင်းဆောင်တွေကလေပြေထိုးပြီးအစ္စရေးရဲ့ဟာမတ်စ်ပေါ်တိုက်ခိုက်ပိုင်ခွင့်ကိုခုခံကာကွယ်ပေးနေကြတယ်လို့ပါလက်စတိုင်းတမ်မကြီးကဝေဖန်ထားပါတယ်။ရှီမင်ခြေဆိုင်လက်နက်ကင်ဖွဲ့ဖြစ်တဲ့ဟူသီဖွဲ့မှအမေရိကန်ဒရုန်းကို18ပင်လယ်ကွင်းနဲ့ပင်လယ်နီအနောက်ဘက်မှာပစ်ချခဲ့ပါတယ်။ပစ်ချခံရတဲ့ဒရုန်းမျိုးစားဟာအမေရိကန်စစ်တပ်ရဲ့နာမည်ကျော် MQ9 Reaper တိုက်ခိုက်ရေးဒရုန်းဖြစ်ပါတယ်။ဟူသီသဘုံဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူဆိုရဒီဒရုန်းဟာရှီမင်နိုင်ငံလေပိုင်နယ်အတွင်းဖြတ်ကျော်ဝင်ရောက်ပြန်တန်းနေကြောင်းဆိုပါတယ်။American ရေတပ်ဟာအရှေ့လယ်ပိုင်းမှာအင်အားတိုးချဲ့ဖြန့်ကျက်ထားစဉ်ခုလိုဒရုန်းတစ်စီးပစ်ချခံလိုက်ရတာပါခုချိန်ဟာအစ္စရေးကိုကာကွယ်ပေးဖို့ခြားထားတဲ့ဒေယင်တင်သင်္ဘောကြီးနှစ်စီးဦးဆောင်တဲ့စစ်ရင်စုနဲ့ညူဆွေရင်တုံတိုက်ခတ်ရေးရင်ကုန်သင်္ဘောကြီးတစ်စီးဟာအစ္စရေးနဲ့ရီမင်ကိုပိုင်းခြားထားတဲ့ပင်လယ်နီမှာစစ်ရင်လင်းကျင့်မှုတွေပြုလုပ်နေချိန်မှာဟူသီသဘုံတွေဟာအီရန်ရဲ့ထောက်ပံ့မှုကိုအပြည့်အဝရရှိထားတဲ့လက်နက်ကင်တပ်ဖွဲ့ကြီးဖြစ်ပြီးရီမင်မှာအခြေစိုက်ထားပါတယ်။အခု MQ9 ကိုဖျက်ချခဲ့ရမှာအသုံးပြုခဲ့တဲ့လက်နက်မျိုးစားကိုအတိအကျမသိရပါပဲ။ဟူသီသဘုံပိုင်ဆိုင်တဲ့လေကြောင်းရန်ကာကွယ်ရေးလက်နက်တွေကိုစမ်းစစ်ကြည့်ရင်အီရန်တို့ရဲ့ပြည်တွင်းထုတ်မစ်ဇက်အမျိုးစားပခုံးခန်းလေကာတုံးများပြားပိုင်ဆိုင်ထားတာကိုတွေ့ရတဲ့အတွက်ဒီလက်နက်ကိုပင်အသုံးပြုခဲ့တာဖြစ်နိုင်ပါတယ်။အီရန်ပြည်တွင်းဖြင့် mindset အမျိုးအစားပခုံးထန်းလေကာတုံးစနစ်ဟာတရုတ်ထုတ် GW series မန်းပတ်များကိုပင်ပုံစံတူပါကထုတ်လုပ်ထားတာဖြစ်ပြီးအီရန်စစ်တပ်ကပင်ယုံကြည်စွာအသုံးပြုနေပါတယ်။ဒါပေမဲ့အီရန်ကကြောထောင်နောက်ခံပေးထားတဲ့ဟူသီ၊ Hezbollah နဲ့ Hamas တို့ကလည်းဒီလက်နက်ကိုပဲအသုံးပြုနေတယ်လို့သိရပါတယ်။ဟူသီတပုံမပိုင်ဆိုင်ထားတဲ့နောက်ဆုံးထပ် version mindset 2ဟာဆိုရင်တစ်စက္ကန့်ကို150မီတာနှုန်းနဲ့အကွာအဝေးမီတာ5000နဲ့အမြင့်ပေ11000ကျော်အထိရောက်ရှိနိုင်ပါလေ။ဒီလိုဖြစ်ချခဲ့မှုကြောင့် American ဘက်မှဒေါ်လာ32တန်တန် MQ9 Reaper တစ်စီးပြတ်ကျသွားခဲ့ပါလေ။ဒါပေမဲ့ပြတ်ကျသွားတဲ့အကြောင်းကိုစစ်ဌာနချုပ်ပင်ဒဂွန်ကလည်းတီးပြထားပြီးဆက်လက်စုံစမ်းနေဆဲဖြစ်ပါလေ။ဒါဟာခုနှစ်မှာ MQ9 တစ်စင်းဒုတိယအကြိမ်မြောက်ပြတ်ချခံရတာဖြစ်ပြီး2023ခုနှစ်ဟာဒီ drone အတွက်အတော်ကန်ဆိုးတဲ့နှစ်ပါ။ဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့မလလယ်ကနေရုရှားလက်တရဲ့ SU-27 တိုက်လေယာဉ်ဟာဝင်းဟင်ပိုင်နဲ့ကျော်လာတဲ့ MQ-9 Reaper ကိုစီဖြန်းချပြီးတိုက်ဖူပါတယ်